အားလုံးပဲမင်္ဂလာပါမင်္ဂလာပါမင်္ဂလာပါเนาะဒီနေ့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ဟယ်လိုမင်္ဂလာပါမင်္ဂလာပါဒီနေ့ဘုရားသခင်သာ၍เนาะအဲဒီမှာသက်သေခံခြင်းလေးပေါ့เนาะအမျိုးတွေကိုသာ၍ကောင်းကြီးဖြစ်စေဖို့ဝိညာဉ်ရမှာเนาะဖျားလို့တဲ့အရာလေးတွေသာ၍ကောင်းကြီးဖြစ်စေဖို့တဲ့သက်သေခံခြင်းလုံးမှာဖြစ်တယ်ဟယ်လိုပါပါမင်္ဂလာပါဘုရားသခင်ကောင်းကြီးပေးပါစေဟာလေလုယာဟာလေလုဒီနေ့ဒီမှာเนาะသက်သေခံခြင်းစစ်စစ်လေးလုပ်ချင်တာဖြစ်တယ်နော်ဘုရားအောဘွေရရွေးကောက်ခြင်းခံရတာနော်ဆိုတော့ဒါအင်္ဂလန်နိုင်ငံမှာပါအင်္ဂလန်နိုင်ငံလန်ဒန်မြို့မှာဖြစ်တယ်နော်ဘုရားနော်ဒီနေ့ဘုရားသခင်ကအောဘွေရရောက်စီတိုင်းကိုဒီတက်မကသာရွေးနော်ဒီနေ့သုံးပြုခြင်းနဲ့ကောင်းကြီးဖြစ်စေခြင်းနဲ့နော်ဒီနေ့ဆက်ပြီးမှထိုင်နေတာကတော့တခြားလူမဟုတ်နော်အမနာမည်ကမထေးလို့ခေါ်တယ်မထေးသေးလားမထေးလားမထေးသေးနော်မထေးသေးလို့ခေါ်တယ်မထေးကဒီအင်္ဂလန်နိုင်ငံလန်ဒန်မြို့မှာနေတာမတီးဒီကိုရောက်တော့ဘယ်လောက်ကြာပြီလဲ18နှစ်ဝိုး18နှစ်ရှိပြီ18နှစ်ရှိပြီเนาะဒီမှာအင်္ဂလန်မှာရောက်ပြီးလန်ဒန်မှာနေနေတာဆရာနဲ့ဆက်တွေ့တာပဲခုနကမတီး2014မှာဆရာနဲ့ဆက်ဒီမှာအာဖျားကြောင်းမှာเนาะမတီးဟုတ်တယ်ဘယ်ဖျားကြောင်းမှာမှတ်မိတော့မတီးမရှိဘူးဩဘာမစ်မရှိဘယ်သူလဲပါစတာအဲ့တော့ဆရာဆယ်မမဆယ်ခွာလို့ခွာနေနေပြီးတော့ဆယ်မမဩဆယ်ခွာလို့ဆယ်မမလို့ chess เนาะအဲ2014เนาะဟုတ်တယ်အဲ့မှာဆရာလာတယ်အဲ့မှာနှုတ်ပတ်တော့လာဝင်ငှားတယ်အဲ့ချိန်မှာအဲ့မတ်သေးကိုဘယ်သူခေါ်လာလဲမတ်သေးမတ်ကက်နဲ့မတ်ကက်တို့မာကြီးနဲ့မတ်ကက်နဲ့မတ်ကက်နဲ့မာကြီးတို့လေเนาะညီမနဲ့ကိုခေါ်လာတာအဲ့ပြောကြအောင်เนาะဆိုတော့ပြောချင်တာမတ်သေးကနော်မထစ်သေးပါဆိုတော့အင်္ဂလန်ကနေရောက်နေတာ session နေရှိပြီ2014မှာဆရာနဲ့စတွေ့တယ်ဆိုတော့ခုနပြောတယ်ဆရာမမန်းလို့ဆရာခွာလို့ပြားချောင်းမှာဆရာ2014ရဲ့လာပြီးနှုတ်ပတ်တော်ဝင်ရတယ်အဲ့ season မှာမခုနနော်မကြီးနဲ့ခုန market တို့ကသူနဲ့ရရင်ကြီးတဲ့သူတွေဖြစ်တယ်သူ့ကိုဆရာထွန်းထွန်းလာမယ်ဆိုသူခေါ်ချလာပြားချောင်းဟုတ်တယ်နော်အဲသူလည်းဘာမှမပြုလိုက်လာသူကပြောမယ်ဆိုတော့တခြားဘာသာဝင်ဖြစ်တယ်သူကယုံကြည်သူခရစ်ယာန်မဟုတ်ဘူးနော်အဲ့ချိန်တော့ပါနော်အဲ့မှာခေါ်ရတဲ့သူငွေချင်းနဲ့ခေါ်သူလိုက်လာတယ်။လိုက်လာပြီးတော့အဲ့မှာဆရာတို့ဒီမှာ wash လုပ်တယ်။ဟောဖြစ်တဲ့ခါမှာတော့ဖခင်ရဲ့အင်္ဂုဂရီသင်္ကောင်းကိုပြောတယ်။နှုတ်ပတ်တော်ဆင်လို့တဲ့ခါမှာဖခင်ရဲ့ဝိညာဉ်တော်တကိုးတော်ကလွတ်လွတ်လာ။အောင်းဆရာလွတ်လွတ်လာ။အဲ့တော့သူတက်တာမှာအဲ့မှာဖခင်ကဘာလို့လဲကျော်လည်းမသိဘူး။သူကနာသူတက်သိခံတယ်နော်။အဲ့ဒါလေးကိုအရောက်စီတိုင်းကိုကြားစေခြင်းနဲ့ဖခင်လွတ်လွတ်တဲ့အရာလေးပြောချင်တာကဆရာတို့တူတူတယောက်ရဲ့နာမတော်မဟုတ်တော့ဖခင်ဘုန်းတော်နာမတော်ဖြစ်တယ်။ပြီးတော့မယုံကြည်သေးတဲ့သူတွေနော်တက်တာမှာဖះမရသေးတဲ့သူတွေမထီးအသက်တာမှာဖះဘလို့ရသွားလဲဘလို့ဖះနဲ့ဖြတ်တဲ့အခါမှာဘလို့ကောင်းကြီးတွေဖြစ်တယ်ဘလို့သူ့တက်တာမှာဖះနဲ့ကြသွားတဲ့အခါမှာကောင်းကြီးဖြစ်တဲ့ဆိုတာအရာလေးကိုအယောက်စီတိုင်းဒီတက်တဲ့ခံခြင်းလေးရတဲ့အခါမှာတာရွေးရုံချင်းနဲ့အသက်တာမှာကောင်းကြီးဖြစ်စေဖို့အတွက်ဖြစ်ပါတယ်ဒါကြောင့်မလို့သူကအဲ့မှာလာရောက်လာတယ်ကျွန်တော်ကျွန်တော် service လုပ်တဲ့အခါမှာအဲ့မှာဝိညာဉ်ဖះဝိညာဉ်တော်ကသူ့ကိုစပြီးတော့တွေ့ထိတဲ့အခါမှာသူဘလို့ဘာတွေဖြစ်လဲဆိုတော့သူကိုယ်တိုင်ပြောတာကိုကျွန်တော်တို့အခုချိန်မှာနော်နားထောင်ကြရအောင်ကျွန်တော်တက်တော်ပြည့်စေရအောင်ဟုတ်ကဲ့မတိဒီကုနာဆင်မတိပြောသူပါနော်စရောက်တဲ့ခန်းစားအရာလေးပြောပြပါစရောက်တဲ့အချိန်မှာဘယ်လိုခံစားလဲဆိုတော့ဟုတ်ပါဟိုစပါးတီဖျားကိုမယုံကြည်တဲ့ဟိုကအဲပို့တော့ပါလာတော့မရှိသေးတဲ့ဟုတ်ဟုတ်ပြီအဲ့လည်းရောက်လာတော့မခက်တော့ဘာဖြစ်လဲကျွန်မလည်းအဲ့တော်တော်ရတယ်ကျွန်မ kiss ဖြစ်လာကျွန်မစိတ်ထဲမှာပြောတာလေအများကြီးပါနော်ကိုအလုပ်ထဲမှာလည်း stress တာဖြစ်တယ်ဟိုနေထိုင်လည်းမကောင်းဘူးစိတ်လည်းမပျော်ဘူးပေါ့လေဥညင်တည်းမှမပျော်ဘူးပေါ့နော်နားမလည်ဘူးပေါ့နော်ဒါပေမဲ့ဒီဖျားရရမယ်ဆိုတာစာတန်နဲ့တိလို့နှောက်ရက်ပေးတာပေါ့ကျွန်မလေအဲ့နဲ့ကျွန်မကအမျိုးမျိုးကိုအစင်မပြေအောင်မျိုးမျိုးလောက်တာနောက်ပြီးအလုပ်လည်းအစင်မပြေအောင်လုပ်တယ်အမျိုးမျိုးပေါ့နော်ဒါပေမဲ့ကျွန်မလည်းဟိုဒီလိုစိတ်ညစ်တဲ့အချိန်မှာအလုပ်လည်းနားလည်းအလုပ်ကို6လလောက်နားလည်းအလုပ်မရှိဘူးရှာလို့လည်းမရသေးဘူးဆိုတော့6လလောက်နားတဲ့အချိန်မှာပဲကျွန်မပြောတယ်ဖျားနဲ့တွားမယ်ကျွန်မဖျားတခင်သူတို့ပြောရေရှုဖျားကကဲတင်တယ်လို့ပြောတယ်လေနော်ကဲတင်တယ်လို့ပြောတာကြားလို့ဆိုတော့အဲ့ဒါမှာကဲတော့စီရောက်တော့မကဲတော့တဲ့သူတို့ညီမနေရောက်ကကျမကိုဩဒီဖျားကိုရဖို့တဲ့သူတို့စီသွားမှာပဲကျမဖျားတဲ့သွားမှာပေါ့နော်အဲ့ဒီဆိုတော့သူတို့ညီမနေရောက်လည်းလိုက်လာတဲ့နေ့မှာပဲဆရာတွန်းတွန်းနဲ့အဲ့ချိန်မှာသူတို့ရဲ့ဒီဘာမင်းမရှိမှသူတို့ရောက်လာတော့ဆူတောင်းပေးတယ်ဆူတောင်းပေးပြီးတော့တောက်တည့်ရကြတော့ရရှိတယ်ပေါ့အစစ်စစ်ရှိတယ်လို့တော့ရဲ့ဆူတောင်းသူ
ကျန်းစာရှိတယ်ကျောင်းသားတင်တန်းရှိတယ်လို့ပြောဆိုတော့တရရောကျွန်မအလုပ်အာနာလို့ရောက်လာရဲ့အာနာလို့မဟုတ်တရရောကျွန်မမရောက်လာတော့ဘူးတော့တရနောက်ဆုံးညနောက်ဆုံးညမှာကျွန်မရောက်လာတော့အချိန်ပြန်လာတဲ့အချိန်မှာစူတောင်းရင်းနဲ့စူတောင်းရင်းနဲ့နောက်ဆုံးပုလုကပတ်တော့ပြီးသွားတဲ့အချိန်မှာဆရာတရားဟောလာခဲ့ပါလာခဲ့ပါပေါ့ဒီဒီချိန်ဒီမလာဘူးဆိုတော့ဘတော်ဘငါတွေ့တော့ဘူးတော့အဲ့မဲ့ပြောတဲ့စကားကြဘုရားစကားကြတော့နော်အဲ့ဒါကျွန်မချက်ချင်းရှေ့ရှေ့တော့မတော်ဘငါခရီးရလည်းမဟုတ်ပါနဲ့ဘာလို့တော့မလဲပေါ့နော်အဲ့လိုမျိုးပြောဆိုတာနောက်ရှေ့ရောက်သွားတော့ဆရာငိုလိုက်တာကျွန်မမလည်းဘာမှမတီးတော့ငိုလိုက်တာလဲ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 1 2 1ဟုတ်ဒီစစ်ချူရောက်လာခါဟုတ်တယ်ရှေ့လာတယ်ငိုဟောမှာငိုလိုက်တာဆိုတော့ဆရာတော့မွေးချိန်လေးငွေးနေတာအနားတခုရရအမှဆရာလာလာလာတင်မပါစူတောင်းပေးတယ်ငါတမီးတယ်ဒီဘာမှမဖြစ်ဘူးလေအဲကောင်းကြီးရပြီလေအဲ့လိုမျိုးပြောပြီးတော့ဆရာကကျွန်မအဲ့လိုမျိုးကောင်းတက်စူတောင်းပေးရတဲ့အချိန်မှာကျွန်မအဲ့ဒီအချိန်မှာမူလဲသွားတယ်ဘာမှမတီးတော့ဘုံနဲ့လဲကြပါဘူးဘုံကနဲ့လဲကြပါတယ်ဘုံကနဲ့လဲကြပါတော့ဘာမှမတီးတော့ရှင်အဲ့မူသွားတော့တော့ကောင်းမူလာမတီးသွားတော့မူချပြီးတော့အဲ့ဒါနဲ့စူတောင်းပေးရတယ်အဲ့ဒါမှနိုးလာတယ်နိုးလာတဲ့အချိန်ကျတော့နောက်ကျတော့ဆရာကဟိုဆရာပေါ့အဲ့ကတည်းကအဲ့ဆာစားတွေ့တာပေါ့တော့ဆရာတို့လည်းဘာမှလည်းနားမလည်ဘူးတိတ်ပုတ်ပါလာကြောင်းနဲ့ရှိနေတယ်။အဲ့ချိန်မှာကျွန်မဆရာမလေးတွေကတော့တဖြည်းဖြည်းနဲ့ဆရာတို့တော့ပြန်သွားပြီပေါ့နော်။တဖြည်းဖြည်းနဲ့သူဖရာကျောင်းမှာတွားရင်းနဲ့အဲ့လိုပေါ့လိုက်အလုံးလည်းမရှိဘူး6လလုံးဘယ်လိုပဲနိုင်ရင်းနဲ့နေရင်းနဲ့တွားပြီးတော့အမေနဲ့တိုးဝင်တာပေါ့တိုးဝင်ပြီးတော့နောက်ဆုံးတော့ဟာဒီဖရာအသက်ရှင်တာပဲပေါ့သူကတော့အသက်ရှင်လို့ရှိရင်ဟိုငါအလုပ်ရမှာပဲပေါ့နော်အလိုမျိုးစူတောင်းလိုက်တယ်။တုံးရက်တော့အစာရှောင်စူတောင်းလိုက်တယ်။အစာရှင်မတ်မာကတ်တို့ပြောပြတာပေါ့။စူတောင်းရှင်ရင်းနဲ့အစာရှောင်မစူတောင်းနဲ့အဲဆိုဘူမထီရောက်တယ်ပါလို့ဆိုတော့ကျွန်မလည်းအစာရှောင်မှာသူတို့လှုပ်တယ်လို့ကျွန်မလည်းလိုက်လှုပ်ကြည့်တာအစာရှောင်မစူအလုပ်လည်းရပါရော။အလုပ်လည်းရပါတဲ့အချိန်မှာကျွန်မပကခရင်ခရင်နာလုပ်တဲ့စိတ်မှာပေါ့နော်အမှန်လုပ်တဲ့အချိန်မှာရပါတယ်အလုပ်လည်းရပါတယ်ဆိုတော့ကျွန်မဝါးသားပြီးတော့အမှန်စက်ကပ်ပြီးပေါ့နော်အဲ့တော့2050မှာဒီမှာနေချခံလိုက်တယ်။ကျွန်မချစ်ချင်းချင်းအမှကျွန်မမနေချမခံလို့ရဆယ်ဘလို့လဲဆိုတော့ဒါကျွန်မရဲ့အတွေ့အကြုံတစ်ခုပေါ့နော်။ကျွန်မရဲ့ယုံကြည်ခြင်းပေါ့နော်။ကျွန်မဘုရားသခင်ကိုဟာငါတည်ရလို့ရှိရင်ဘုရားသခင်ငါနေချမခံမဲ့ငါတည်ရလို့ရှိရင်ငါဝိညာဉ်ထပါရတော့ငရဲသွားမှာပေါ့နော်ဆိုပြီးတော့ခုပါတော့ကိုမိခုကကျန်းစာလက်ဖတ်ကျန်းစာလက်ဖတ်တယ်တော့ပြောမနေ့ကလည်းဆူတောင်းတယ်တပြားဆူတောင်းတယ်လို့ကိုလည်းမဆူတောင်းဆူတောင်းနဲ့ဆူတောင်းတယ်လို့လုပ်တယ်ဆိုပါအဲ့ဒါနဲ့ကျွန်မนิชิคามาบ่เลยตรุเสี่ยมาเสี่ยมามันโดเลยๆกูตองยวยๆๆกะเฉิงละขณะนี้กูเย่ลงไปเลยขณะนี้ดีเย่ติลงเปียกๆตัวจม้าก็เปียกๆตัวเลยจม้าไม่ลงไปได้บ่เนาะจม้าเสร็จแต่มาฮ่าตรุตรุง่าโหอถิ่นเต้ลงขึ้นไหนวะเออเปียกๆเสร็จแต่มามาละมาเสร็จแต่มาตั้บิรอเสี่ยมาโดตั้บิรอเนเนเลอติมาร์เก็ตน่ะบ่เลยเออบ่เนาะฮ่าตรุง่าโหไม่ลงไปฉิโลขึ้นไหนวะอะคูเป็นนิชิคันขึ้นมาแล้วสมมุติตรุแลไม่ลงไปบ่ล่ะอะสรจม้าแลฮ่าโหအဲ့တော့ကျမကျမရေချိုခမ်းမှာကျမညနေမနက်လေးတိုင်းထပြီးတော့မန်မိုးလေးရေချိုခမ်းမှာရေအပြည့်ထက်ပြီးတော့ကျန်းစာစားစားဦးဒါစားလာ23ရို့ယူပြီးမှစားလာ23ရို့ယူပြီးတော့ကျမအိပ်ရဖြူဝေးပြီးတော့ကျမလည်းဟိုကွက်ကွက်ကွက်ကိုရေချိုခမ်းမှာနစ်ပလိုက်တာကွက်ကနစ်ပလိုက်တော့ပြန်ထလာစားအဲ့ယုံကြည်ခြင်းနဲ့ပေါ့တော့ကျမလုံးဝဖျားဖို့တအားယုံကြည်ခြင်းနဲ့အဲ့လိုပြောနစ်နစ်လိုက်ပြီးတော့ပြန်ထလာထလာပြီးတော့ကျမပြောရောစိတ်လေရပ်ပေါ်ပါလာတယ်အဲ့ဒီနေ့ကျမလေးစိတ်လေအပေါ်ပါလာခဲ့တယ်လုံးဝလေဟိုပျော်နေတယ်ဗျာတော့ဘုရားရှင်ထဲမှာပျော်ပျော်နေဆိုကျန်းစာဖတ်လိုက်လေစိတ်ဝင်စားလာတယ်ကျမအဲ့ဒီမှာဘုရားကြောင်းသွားလာတယ်တနေ့ကနေနေ့ဖြစ်တယ်ကျမတစ်ချိန်ခံလိုက်တယ်ဆိုတော့အဲ့နဲ့ကိုပါတော့ကိုပါဒီနေ့ကတည်ပါလို့ရှိရင်အဲ့တစ်ချိန်မခံရရင်မြေထပ်ပါလာရေးသွားရမယ်ဆိုတော့ကျမရဲ့စိတ်ကအဲ့မှာယုံကြည်ချင်ပေါ့တော့ဒါကျမရဲ့ယုံကြည်ချင်အဲ့မှာဖြစ်သွားဆိုတော့နောက်ကျတော့ကျမမပြောရင်ကျမတကယ်ချင်းနေပဲပြောပြရတယ်ဆိုတော့တတိခါလဲကျမပြောပြရတယ်ဆိုတော့ဆရာမမန်တော့ကလေအဲ့လိုမဟုတ်ဘူးတဲ့တထေးတဲ့အချိန်ကြီးရတယ်ဆူတောင်းရတယ်ဆူတောင်းမှဆရာဖះပေါ်ပြမှာငါတို့တွေကလှုပ်ရတာတဲ့အဲ့ဆိုတော့ဆရာမတော့ကျမတိတ်သွားရင်တော့ကျမမနေ့ဖန်တိတ်ရောဒီနေ့ညတိတ်သွားလို့ရှိရင်ကျမထပ်ပါငရဲ့သွားမှာပေါ့ကျမမနေနိုင်ကျမနေ့ချခံလိုက်ပြီလို့ကြောက်လို့ဆိုတော့ဘလို့ခဏလုံးနေရတယ်ဆိုတော့သူတို့တော့ရည်ကြတယ်ကျမကလည်းအဲ့လိုမျိုးရည်သေးတယ်ဒါမဲ့ဘလို့ကြီးကျမရဲ့ယုံကြည်ခြင်းကိုပြောတာအာမင်အဲ့လိုယုံကြည်ခြင်းပေါ့ဘုရားသခင်ပေါ်မှာဟိုမြန်မြန်လေးရရှင်တာပေါ့အဲ့လိုမျိုးသူတို့ပြောတဲ့အတိုင်းကျမလည်းသာဝငယ်ရောက်မယ်ဒီလိုဒီနေ့ချစ်မခံရပါရဲ့ဆိုတော့အဲ့လိုသူတို့လည်းရွှေတီရွှေပဲဟိုရွှေလို့တော့ကျမလည်းအဲ့
你健康来的起码那那我都得靠着起码别人这边看了呗。按说了得靠着了表面了一些鱼了都到时休息嘛有些都先嘛在太阳没了。旁边说那太阳没了那么那那他的路是有些都先嘛在他们太阳的地嘛比如你还敢哭啥啦的你还敢哭你去看病那么好的你哭啥啦的按说了都来了起码意思啊你表面按了呢。ဖြစ်တကယ်တော့ကျမရဲ့ယုံကြည်ခြင်းကကျမအဲ့နေမှာဖျားတိပါလေအဲ့လိုတအားလို့တဲ့ကျမပေါ်မှာလေအဲ့တော့ပြောင်းတဲ့ခါစားခါဆိုတော့ဖျားတခေလဲကျမကိုလေတအားကိုကဲတင်တာပေါ့တော့တဲဝင်နေပေါ့ကျမဆိုလေညတကောင်အဲ့မီမရတဲ့အချိန်အောင်ရှိတယ်သူနှလုံးစုံတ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 အားတုံတာလေအဲ့ဒါဝင်နေတယ်မှာလေဒီပေါ်နှလုံးတအားတုံတယ်အဲ့လိုမရတဲ့အချိန်ရဲ့ရှိတယ်အဲ့လိုထထပြီးတော့ကျန်းစာဖတ်အဲ့လိုမရဘူးဆိုကျန်းစာလာဖတ်ကျန်းစာဖတ်ပြီးကျမတော်တော်လေးသူဝင်တာပေါ့နော်ဖခင်တော့ဝင်ဆိုစာတန်လည်းတည်တယ်ကျမအားဖြတ်တာနောက်ဖြစ်အဲ့ဒီဒီချင်းပြည့်တဲ့ခေါက်ပြန်ခံနေချိန်မှာပဲစိတ်ကမှလေပူမလုံချုံသွားတာပေါ့နော်ပူမလုံချုံသွားတာပေါ့အာမင်အဲ့လည်းနဲ့ဖြစ်တော့အဲ့လိုမျိုးကျမဖြစ်သွားတာတကယ်ဟိုဆရာဆယ်နှစ်လောက်ရှိဘူးကဒီမှာတော့ရောမဆုံးတာလေတိတိပြတ်ဆုံးတယ်အာတိတိဂျာရမဆရာလာသေးရဲ့ဂျာရမဆရာလာတယ်ဘယ်နဲ့ခုနဲ့မမီလားအထောင်စကုံစံတိမဟုတ်စကုံမဲစုကစကုံမပြလိုက်မယ်အဲ့တော့ကျွန်မလုံလုံနေတဲ့အချိန်ပေါ့နော်လုံလုံနေတဲ့အချိန်မှာဖြစ်တဲ့ဆရာရောက်လာတော့ကျွန်မတို့သာတွေ့တယ်လေဟုတ်တယ်မမလားဟုတ်တယ်ဥစားပါလေညချင်းခံလေဟုတ်တယ်တို့တူပြတ်ပါအဲ့မှာခံရတော့ညချင်းလည်းခံကြတယ်လေအဲ့မှာခံကြတယ်အဲ့လူရမေးအဲ့ဒါဆိုကျွန်မလည်းတူပြတ်တခါတော့ညချင်းကြည့်ရမခံချင်းခံပြီးပေါ့နော်အာမင်အဲ့ရစားပြီးတော့အဲ့ရစားပြီးတော့ဖခင်လည်းအတုံးပြုလိုက်တယ်နောက်ပြီးတော့ကျွန်မလေးကျန်းစာဖတ်လဲချိုမင်လာတယ်အဲ့မဲ့ခွဲခွဲချပိုင်းချတတ်တယ်အကောင်းနဲ့ဟာမကောင်းရတာအဲ့ဒါလားဆိုရဲကျမကိုပိုင်းချပေးတယ်ဘုရားကျမကိုလည်းဟိုပိုင်းချပေးတယ်နောက်ကျမဆေးရောက်လာတော့အဲ့မှာဆရာလာတော့နော်ဆရာလာတော့ဆူတောင်းခံတယ်အဲ့တော့ကျမဆရာကိုတွေ့တာလဲသူပြတ်တခေါက်ပြန်တွေ့တယ်သူပြတ်တခေါက်တတ်ပြတ်တခေါက်လာတော့ကျမမတွေ့တော့ဘူးအဲ့လိုပါဆေးတတ်ပြတ်တခေါက်ကျမကျမမတွေ့တော့ဆိုကျမအဲ့မှာအစလာပါလေကြာတယ်အဝေးမှာဆိုတော့ကျွန်တော်လည်းတောင်းတွေးရအောင်ဆိုတာအဲ့ဒါတတ်တရားတစ်ခါတော့တွေးတော့ဒီတစ်ခါဆရာပြန်လာမယ်ဆိုတာအဝမ်းသာလာပါတော့တနေ့ကနေသွားမယ်လို့ပြောဆိုတော့ဆရာပြန်တော့လည်းဟိုဒီနေ့ဒီလိုဘွဲတော့ရှိတယ်ပေါ့နော်ချက်ပြချက်ရမယ်ဆိုတော့ကျွန်မကချက်အချက်ဆရာတော့ကျွန်မဆိုအဲ့ကျွန်မမှတာဝန်ကကျွန်မမိဖို့ကြောင့်တာဝန်ယူထားတယ်အဲ့ဆိုကျွန်မကအော်တဲဆိုတဲ့အတင်းတော့လည်းမသွားလို့ဆိုတော့ချက်ရမဆိုတော့လှုပ်ရမှာအဲ့ဒါကျမကတော့ဒီနေ့ဆရာဖုန်းလို့မတွေ့ရပြန်လို့ဆိုတော့ဒီနေ့ဖျားတခင်ကပြန်ပြီးဆုံတွေ့ခွင့်ပေးလို့အာမင်အဲ့ဒီညဆရာဟိုကဖျားကြောင့်လည်းပြီးတော့မဖြစ်ခွင့်ပြောတော့ဆရာလာမယ်တဲ့လိတာဟောင်းခံလိုက်တာဆိုတော့ကျမအဲ့ဒါနဲ့ကြာတိုင်းကဖယ်ဖားတဲ့ကြာတိုင်းကလည်းတော့ပဲဆိုတော့ပူရမယ်မပူဘူးနည်းဆိုတော့အဲ့နဲ့ဆရာအောင်ဆိုတော့အဲ့နဲ့တဲလာတယ်အဲ့နဲ့ဆရာပြန်လည်းပြောလေတယ်အတော်အမဆရာလာလာဆိုရင်ဟုတ်တယ်လို့သူတို့လာတယ်လို့အဲ့ဒါနဲ့အတော်ပဲလို့တော့မှသူတို့မိထားရတော့ဆုံးမယ်လို့အမှုရလေအဲ့ဒါဆရာလည်းကျေးဇူးတင်တယ်လို့ဗာပြောဖျားတခင်တိတိအချင်းကြီးအသက်ရှင်ပြီးတော့ဆရာပြန်ဆရာလည်းပြန်သုံတွေ့အောင်ပြေးတယ်ပေါ့ဟုတ်ကဲ့ကျေးဇူးလည်းတင်တယ်ဖျားတခင်ကိုသူတို့လည်းဆရာလည်းဒီလည်းတားပြီးအတော်ပြပါစေလို့ကျွန်တော်လည်းအော်နောက်လည်းပြန်တွေ့ဦးမှာပါလို့နော်တက်ရှိတဲ့ဒီပေါ့နော်တက်ဖန်ပါဖြစ်နေတက်ခါပါဖြစ်နေဆိုကိုကိုမတွေ့ဘူးအမေအကြောင်းဒီဒီအသက်ရှင်တဲ့အချိန်မှာပဲကျမဆရာဘလို့တင်ပေးလဲဆိုတော့ကျမပရမဆုံးဒီခရိယာလောကထဲမှာဝေးလာဆိုဆူတောင်းခြင်းမဆူတောင်းတတ်ဘူးလေအဲ့ဒါဆရာပြောတယ်ဘာမှလို့ဘူးတဲ့ညာအိယာဝင်ခန်းနေဆိုရင်ဖျားကိုကျေးဇူးတော်ချင်ဖို့ပြီးတော့အိယာဝင်ပြီးတော့မနဲ့ထားလာလို့ရှိရင်အသက်ရှင်ပြန်ပြီဆိုကျေးဇူးတော်ချင်ဖို့ပြီးတော့ဒီနေ့အသက်ရှင်ခုပေးတော့ကျေးဇူးတင်တယ်ဖျားတခင်ဆိုပြီးတော့ယူသားစာပဲပြောပါတယ်ဘလို့မှမခဲ့ပါဘူးဆိုပြီးတော့ကျမအခုချိန်ကြီးပဲအဲ့လိုပဲအဖျားတခင်ကိုဒီနေ့ချိန်ဒီပါအသက်ရှင်နေတွေ့ရပါတော့အာမင်အသက်ကျမအသက်ရှင်နေတွေ့ရပါဒီလိုဆူတောင်းတတ်ပြီလို့ဘာဖြစ်စေဆူတောင်းခြင်းလည်းနည်းနည်းလေးဆိုမှန်းလေထိရောက်တယ်လေအဲ့ဒီပေါ့နော်ဒါဆိုကိုရဲ့ဒီနေ့ညဒီနေ့အိယာဝင်တော့တဲ့အချိန်မှာမနှက်ဖာမထလာနေနှလုံးရောဂါဖြစ်လို့တည်ရလို့ရှိနေကျမကစီချိုတမစီချိုရောရှာရောစီချိုလည်းရှိတယ်တွေးတော့ရှိတယ်စီတော့စားလေနှလုံးလည်းမကောင်းဆိုတော့နှလုံးလည်းတုံတယ်လေအဲ့နဲ့ဆရာဝင်ပြောစစ်တော့စီချော်နေရပါပြီတော့တိတ်မရှိတော့ကယ်လိုလီလည်းဥစားချပြီးချပါပြီချပါပြီတော့စီတွေးတွေးတော့ချိန်ကြလာတယ်တွေး
တွေ့ပေါ့ချင်နေနေနဲ့ကောင်းလာပြီဟောတိတ်ရှိတော့ဘူးเนาะစေးတောက်နေရတာပေါ့เนาะအခုတော့ဒါပေမဲ့ဘုရားသခင်ရဲ့ကျေးဇူးတော်ပါပဲစေးလည်းဘုရားသခင်ပါစေပေးတာလေအဲ့ဆာတရတို့ဆိုပြီးပပလေးနဲ့ကျမတို့ကိုလေအားဒီလိုစေးတောက်ရင်မပြောင်းဘူးဆိုတော့ဘာလို့စေးကတောက်တာလဲအဲ့လိုမျိုးပေါ့เนาะဆိုတော့ဒီခရီးအပြည့်မစေးပြန်ပြောတော့ဒီလိုယုံကြည်ခြင်းအောင်စေးမတောက်လည်းပြောင်းလို့ဆိုတော့ဘာလို့စေးတောက်ပြောင်းလဲဆိုရင်အဲ့ဒီမျိုးလေးနည်းနည်းလေးနဲ့သူကစကားလဲရလေအမှန်တော့ဘုရားသူရဲ့ခန္ဓာဒီကျမတို့သာဝဘုရားကကျမတို့ခန္ဓာကိုဒီဖက်ပေးကြတယ်ကသူကသူ့နေရာနဲ့တူလေဘာလို့အပ်တယ်လဲဆိုတော့ဘောနော်ကာစင်းလို့ပေါ့ဥမကာကီယာကီယာမှာတခုခုဖြစ်သွားတာလို့ချွေးချွေးတော့ရှိပြင်ရတယ်လေအဲ့ဒီဘောပဲကျမတို့လည်းနှလုံးဖြစ်လာမယ်သူရဲ့ခန္ဓာကိုအားနည်းလာမယ်ဆိုတော့အားစေးတော့ရတယ်ပြန်ဖြစ်နေတယ်သူစေးလဲဘုရားပေးထားတဲ့ဉာဏ်ပညာပဲအာမင်တောက်တာတွေကိုပေးထားတဲ့ဉာဏ်ပညာကျမတို့ပြန်တောက်ရတာပဲအဲ့လိုပဲကျမတို့ခန္ဓာမှာလည်းကုပေးတယ်လို့ဟိုကျမတို့အတ္တတမှာလည်းဟိုသူစေးကုပေးတယ်လို့ပေါ့နော်ဟုတ်ပေနေရမှာလူအားလုံးမိကြီးတောက်လို့လားဖို့ပေးတယ်လို့ပေါ့တဲ့အချမ်းချမ်းသူချမ်းဆိုင်စားတာပေါ့နော်ဒီမိကြီးဖောက်ဆွာပေးရမယ်မျိုးစားထည့်ပေးရမယ်ဒါမှအတီးလဲတန်တယ်ပေါ့အဲ့ဒီတော့ပဲကျမတို့လည်းဒီလိုခန္ဓာကမှအသက်ရှိနေတွေ့ရဲ့ဒီလိုပဲပြုတ်ပြီးပြောင်းလဲစားတောက်ရတဲ့ဖရာဖရာပေးတဲ့စေးပဲပေါ့နော်ဒါကြောင့်ဒီဆရာဝန်လေးလည်းပေးထားတဲ့စေးတောက်ရတာလည်းအဲကျမတို့ဖရာပေးထားတဲ့စေးလိုပဲလို့ဒီမှာခိုင်ပြီးတောက်တယ်ကျမတောက်တိုင်းကျမဖရာတကယ်စုတော့ပြီးတောက်တယ်ဖရာတကယ်ပေးထားတဲ့စေးနော်လို့စားတယ်ပေးထားတဲ့စေးမဟုတ်ဘူးဆိုကျမလည်းအဲ့လိုမျိုးဖြစ်မှာဆိုလို့ကျေးကျော်တယ်ရှေ့မှာကျေးကျော်ပြီးတောက်တယ်အဲတောက်ပြီးတော့တက်တက်တတာဖြစ်တယ်အလိုပြီးပေါ့နော်အခုလည်းကျမကြီးကအိုကေပါပြီကျမလည်းနောက်ပြီးတော့2018ကနေစဖြစ်တာပေါ့နော်18မှာပေါ့အဲ့မှာဟိုအကြီးကျယ်ဖျားနာသွားတယ်စိတ်ရောက်လာတော့အဲ့လိုဟိုနားကျလာဆရာရဲ့ကျမလည်းအော်ဒါကြီးလာကျမရဲ့နားမှာလေကျမတော့ဆရာတို့ပြောတဲ့အတန်မကြားတယ်အဲ့လိုမျိုးပေါ့နော်ဟိုဖြစ်လိုက်တာပေါ့နော်အဲ့စိတ်မှာတက်ခဲ့တယ်မတက်ခဲ့တဲ့ကကျမလည်းအဲ့လိုမျိုးသူများတော့မှကျွန်တော်စိတ်ကစားဖြစ်သွားတယ်ပေါ့နော်ကျွန်မကအဲ့လိုစိတ်ကစားစိတ်ငြိမ်ရောက်သွားတယ်အဲ့လိုရောက်သွားတယ်တော့ဘာလို့စိတ်ကစားစိတ်အဲ့လိုထင်သွားတယ်အမှန်တော့ကျွန်မကကြားလို့ပြောတာကိုလေအဲ့ဒါကျွန်မတော်တော်လေးကြားတာအဲ့မှာဘလို့တိသွားတယ်နောက်မှတိသွားတာကျွန်မဖျားတခင်ကကျွန်မကိုတိုင်းချပေးတာပဲဒီလူကောင်းလားဒီလူမကောင်းလားဆိုတော့ကျွန်မကိုဒီလိုမျိုးကြားအောင်ဆိုပြီးတော့ဖျားတခင်ကအဲ့လိုတရှိတော်ဝိညာဉ်တော်ဖျားကตัวมิวๆปองได้รีบลงไปตะนี่ตะชาตัวตามาเสียรอดตันจะเสียซะปลูแล้วสรเสียก็เปล่านี่ก็ไม่นี่สินี่หางายตะวิญญ์ตะมีเว้ยนี่หาวิญญ์ตะมีเว้ยแหละนี่งาสุตองไปมาเนี่ยวิญญ์อูซาบ่วิญญ์จีบว่ามั้ยบ่อะไรไม่เปล่าสรเฮาแต่ไอ้มาเลยจม้าอะตันจ้าเลยอะตันจ้าพี่รอนะพี่รอเสียติวิละอะตันเสียจ้าเลยเสียติวิละก็แล้วตัวก็โหอะตันละจ้าได้หูซาบ่သူတို့ကျမအတန်နဲ့ကြားရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအပိုင်းချပေးတာပေါ့ဘယ်သူကကောင်းတယ်ဘယ်သူကမကောင်းတယ်လဲအကောင်းအဆိုးကိုကျမကိုပိုင်းချပေးပြီးတော့ကျမဆက်ဆံနိုင်ရတယ်လူတွေကိုလေအဲ့လိုမျိုးတွေအဲ့လိုအချားမီပေါ့ပေါက်ရတဲ့သူဥပမာဘုဒ္ဓဘာသာဆိုအချားမီပေါ့တော့ဒါပေမဲ့ကျမအမီမဟုတ်ဘူးကျမကအချားကြားအဲ့လိုလေအဲ့ဒါနဲ့ကြားတော့ကျမကကြားစားဖတ်jazza pa ti ban ni mtai ka na sei ma sei bi sei mi lo so ya ti ma ai pe de le oh so ya ko ti ma wo sa po ai ti ma ni thai mu ka na tu ra ai pe de sa sia pe de wow a mi ni thai mu pe da a ko ti ma ni thai tu lo pe da le oh hallelujah pe da le bo a mi phit lai de chin ma ho tu lo pe lai da bo ti ma ma ba cha ma ti ma ma ba cha phit lo a ma lo phaya ye la ba mu sin sin pe da ga amen phaya ga ba phit lo so lo la ma kaung de the ga ni pi lo အစိုးပြန်လာတယ်အကောင်းကိုပြန်ဖြစ်လာတာအာမင်အဲ့လိုလေကျမတို့ဒီနေတိုင်းကကျမတို့တကယ်လို့ဒီနိုင်ငံမှာနေနေအလုပ်လည်းမရှိဘူးဆိုတော့အိမ်လက်ခတ်တွေများပေးရမယ်ပမာဆိုရှာမယ်ဒီမျိုးလေအဲ့ဒါမလားအဲ့လိုတော့ပေါ်နေအကောင်းဆုံးဖြစ်လာတာဆိုတော့ပြောင်းပြန်လာပြီးတော့ကျမတို့အခဒီအိမ်ကိုပြန်ရလို့ပြဟိုဖြစ်လာတာပေါ့တော့ပြန်စဉ်းစားကြည့်လိုက်တယ်လေအဲ့လိုမျိုးပေါ့တော့အော်ငါဘာဖြစ်လို့ဒီလိုဖြစ်သွားတဲ့ချိန်မှာဒီအိမ်ကိုရခဲ့ဆိုတော့တေချာပြန်စဉ်းစားတော့ယေရှုတင်ပြန်ခေတမီးကိုတကယ်ဒီအိမ်ပေးနေလို့ယေရှုတင်တယ်နေတိုင်းအစိုးရတွေကလည်းဆူတောင်းပေးတယ်အင်းကျမရဲ့ဒီဂျေဆုရှင်တွေပေါ့နော်ကျမတို့ဒီပါဆိုဒီကျမတို့နေပဲသူကပေးတယ်ဒီပီးရင်ဒီမာဂျီတွေကိုလည်းဆူတောင်းပေးတယ်ကောင်းကြီးပေးတယ်ဒီနိုင်ငံကိုလည်းကောင်းကြီးပေးတယ်ကျမဆိုရင်လေအမေစားတောက်ရတယ်ကျမနေ့တိုင်း
สาดะสาดะสาดายเนี่ยจมสุตองเนาะสาเลยสอเจซุตินเนี่ยที่อสวยะก็เลยเจซุตินเนี่ยที่รูปเปโลติงวยสาได้ที่เอโหที่รูปเปโลนี่ลงชงเนี่ยได้ตะเมียได้ตาอ้าชั้นเนี่ยเฉยมาจมรู้สอลันตัวลันล่ะสอเลยตาอ้าอีเนี่ยเฉยมาสอเลยลันพอมาเอ้นี่เนี่ยหลุดิตุ้ยเนี่ยตะเกยยังตะนาเนี่ยตะเกยโกใส่เลย ยังกูเชื่อสาเลยกูตะเกยแล้วเนี่ยติเฉยมาอีหนองชื่อเลยถ้าที่หลานไปยอมมาเว้ยบ่เนาะทีนี้เว้ยตกไข่ตกไข่ขันยามมาเว้ยบ่เนาะสกาลเลยอังกฤษสกาลเลยไม่ป่าวเสียเหรอเนาะไอ้เราเรียกหลานละเซสชั่นตรงนี้อ่ะกูอังกฤษหลูแล้วไม่เปล่าเลยกูซ้าต่อใส่ฮะจม้ากูตะเท้นี่ก็กูไอ้เต้หลูแล้วไม่เปล่าหรอกอ๋อเต้หลูจ้ะจม้ายังจ้ะเลยครับๆไอ้เต้ซ้าต่อใส่มาหลุดเนาะสรแล้วเต้หลูไม่เปล่าหรอกเนาะอังกฤษหลูไม่เปล่า
ဲ့ပတ်စံနေဆိုကျမတက်တယ်ဟို music ဥစားချေချေပေးတာပေါ့အမြင်လားလဖေးဖူးပေးလိုက်တို့လူလူပေါ့လဖေးတခါလေလဖေးလေးဝယ်ကော်ဖီလေးဝယ်ပြီးတော့တို့တိုက်အလိုလမ်းပေါ်မှာနေတဲ့လူတွေလေတနာတယ်လေတော့တို့စိတ်တယ်ဒါပေမဲ့တချို့လူပြောတယ်လေညာပြီးတောင်းတာတယ်တို့အိမ်ပေးတယ်တဲ့တို့နေစရာပေးတယ်ဒါပေမဲ့တို့တွေကမနေဘူးအဲ့လိုလိုက်တောင်းစားတဲ့လူတွေရှိတယ်တဲ့ဘာပဲပြောပြောပေါ့သူအနေနဲ့သူတို့မင်းနေလေဆိုတော့ကျမပေးလိုက်တာကျမကျမရဲ့ကောင်းကြီးခါစားရတာလေနော်အဲ့လိုမျိုးပေါ့အဲ့လိုမျိုးလေးပြောချင်တာသူတို့ဒီအတ္တတမတနာဖို့ကောင်းတယ်ပေါ့ကျမတော့ရမသူတို့ပြည့်ဖြစ်မဲဆိုပြီးတော့ကျမအမျိုးအော်တကယ်လို့ဖခင်ကအစိုးရနေပြီးတော့အကောင်းကိုပြန်ပြီးတော့ပေးလိုက်တဲ့အတ္တတမလေအာရန်ကိုဖခင်ကိုကိုကျမပို့ပြီးတော့ပို့ပြီးတိလာတယ်ဆိုတော့ကျမပို့ပြီးတော့အခုဆိုကျမပို့တော့ပါတာလေလုံးဝပြန်မလဲဘူးကျမမလဲဘူးဆိုတာဒီလိုမျိုးလေလက်ဆရာကြောင့်မရှိတာကျမပြောဆိုပုတ်တာပါတာလေကျမအဆရာတော်လည်းရှိတယ်ဒီလျက်လန်တာမှာလည်းဆရာတော်လည်းရှိတယ်အဲဒီစပိုင်းရဲ့ဆရာတော်လည်းဆိုကျွန်တော်တို့ကတာချစ်တာအဲဆိုဒီတိတိတဲ့နေကျောင်းလည်းလာလေဦးလည်းလာမယ်လို့ဖုန်းဖုန်းဆိုတော့သူတို့လည်းပြောပါတယ်ဒါပေမဲ့ကျွန်မလည်းတွားတယ်ကျွန်မတူမလေးသူအလူလောက်တော့ကျွန်မခေါ်တာကျွန်မတော့ဝိုင်းကူပေးတယ်ချက်ပုတ်ပဲပြောသူတို့ချေဖို့သူတို့လူတယ်ဒါပေမဲ့ကျွန်မမကူတော့ကျွန်မမကူတော့ကျွန်မသူတို့မကူတော့သူတို့လည်းစိတ်မဆိုးပါဘူးအေးတိတိတဲ့နေထိုင်ထားတဲ့နင်ကတော့နာတဲ့တရားကိုလည်းနာတဲ့ပြီးလို့ရှိရင်နင်နာနင်ပြောမဲ့တရားကိုလည်းငါတို့နာမှာโอเคလို့အဲ့လိုပြောရဆိုတော့အဲ့ဒါတို့ပြီးတော့ကျမသမီးစားစားဆိုတော့ကျမတရားနာတော့တို့ပြောတာကျမတို့ပြောခရစ်ခရစ်တော်ကဘယ်လိုလာတယ်လဲတဲ့ဘယ်လိုဘယ်လိုတိဒီလိုခရစ်တော်ကဟိုဖះမဟုတ်ဘူးပေါ့ဟဲ့ဟုတ်တာပေါ့ဖះမဟုတ်လို့ပဲဟောင်းမလဲလို့သူကဖះရဲ့သားတော်ဘူးလို့တပြေအဝိညာဉ်ကိုသူကရတာတော့တပြေဝိညာဉ်ကဖျားဖြစ်တယ်လို့ပေါ့နော်အဲ့ဒါသူကတော့လူစားပြီးလာတာဆိုတာကျမတို့ကယ်ဖို့လာတာလို့အခုကျမတို့ကယ်တာမဟုတ်ဘူးဖုန်းဖုန်းကိုလည်းကယ်တယ်လူတိုင်းလည်းကယ်တယ်ဘုရားဘာသာလည်းမဟုတ်ဘူးမူစလင်လည်းမဟုတ်ဘူးသူကလူတိုင်းကိုချစ်တဲ့ဖျားဖြစ်တဲ့ခရစ်တော်ကလူတိုင်းကိုချစ်တဲ့ဖျားဖြစ်တဲ့အတွက်ကြောင့်သူဟာကျမတို့ကိုကယ်တင်တယ်လို့နော်အဲ့ဒါကြောင့်ကျမတို့ကယ်တင်ပြီးတော့ဆိုကျမရှင်းပြရတော့သူကတော့ยีราบ่เลยจําได้เนเน่จ้องซื้อเลยมาเนนันเนเน่ลันดันเนเน่เอผิดตาเลยอ่าเนอะละမျိုးလေးတွေပြောပြတာပေါ့เนาะသူတို့ပြန်ပြီးว่าจําได้ตัดตะละပေါ့เนาะตีตะละပေါ့เนาะပြောပြတာပေါ့ဟိုခေဘာအကဘာဦးจังကိုဖတ်ကြည့်လိုက်လို့ပေါ့ပေါ့လို့ကဘာဦးจังနမတိကိုဖတ်ကြည့်လိုက်ပြီဆိုရင်ရှင်းသွားပြီလို့နမတိဖတ်ကြတယ်ရှင်းသွားတယ်လို့ပြောချက်လာ။ကောင်းနေနေမိကြီးကိုဖုံးလွှမ်းသွားမယ်မောင်မိုက်တော့တကူလို့ဆိုတာ။အဲ့နိုင်ငါလေးငါလေးကိုဟိုစာပေါ်တော့အဲ့ဒီမျိုးပြောတယ်လို့ပြီးလို့ရှိရင်တော့ဟိုဟိုဘာလဲရေနေရေနေရေနေနေနေမှာဝင်နေတော့လောက်ရှာလို့ရေဆိုတဲ့အရာတွေအားလို့ကျမပြန်ရှင်းပြလိုက်။ရေဆိုတဲ့အရာကအသက်ပဲလို့ရေမတောက်ရင်အသက်မရှိတော့မှာလို့နော်။ဒါဝိညာဉ်ဆိုလဲအဲ့ဒီကလေးကလောက်ရှာပြတာကျမတို့ဖယားမစတီကလေးကဒီဖျားကိုမဖန်စီကြတဲ့ဘူတာမဖန်စီကြတဲ့ဝိညာဉ်တော်နဲ့ကြီးကလှုပ်ရှားတယ်လို့ပြောတယ်အဲ့ဒီမှာကျမတို့အတိုက်ကဝိညာဉ်ဖြစ်တယ်ပေါ့ရေသုံးဖို့လို့ရေမတောက်ကြည့်လားခုနှစ်ရက်လောက်တိတ်မှာပဲပေါ့အဲ့လိုပြောကျမတို့ပြောပါကျမတို့ရေမတောက်ကြည့်ခုနှစ်ရက်လောက်ဆိုတိတ်မှာပေါ့အစာမစားရရတယ်လေရေမတောက်ရမှာဒီလိုပဲရေဆိုတာအတက်လိုပဲတဲ့အတက်လေရေလိုပဲရေနဲ့မြက်တဲ့ခြင်းလေးဆိုတော့ဝိညာဉ်ပဲပေါ့နော်ဝိညာဉ်ရှိရဝိညာဉ်မရှိဘူးဆိုတော့အဲ့ကျမအဲ့လိုကဘာဦးကျောင်းနဲ့ယူပြီးတော့သူတို့ကိုရှင်းပြလိုက်တယ်အဲ့တပိုက်လေးပဲဖားပြပါလို့တပိုက်လည်းဖားရရှင်းရှင်းလင်းလင်းဖြစ်သွားတယ်လို့ဘုံဘုံဘုံလို့ပြပြဆိုတော့လေသူတို့လည်းနားထောင်တယ်ဘာလို့နားထောင်လဲဆိုကျမငရုတ်ကြီးကြီးလေသူတို့လူဖို့အတွက်
ကျမပူနေဆက်တောက်လူပေးတယ်သူတို့လည်းတောက်တောက်လူတယ်တချို့ကပြောပါမလို့လို့ရတယ်လူဆက်သွားပေးရတယ်အဲ့လိုမှလည်းဖလဲရတယ်လေကိုလိုချင်တဲ့ဟာလေးကိုပြောလို့ရတယ်ဒီဝင်ကလေးဖြစ်သွားတာပေါ့နော်အာမင်အဲ့အဲ့တက်တာပါတို့ကျမပြောပါတတိယနဲ့ဒီတရားရည်လာနာတာလည်းငါတို့လည်းနေထိုင်နေငါတို့လည်းတင်ကချွတ်ရတော့မယ်တင်တယ်သူတို့လည်းပြောကောင်းပါလေလို့အဲ့လိုမျိုးလည်းမစိုးပါဘူးပေါ့လေအဲ့နဲ့ကျမတို့တို့ပေါ်ရောကတော့ခုနော်တော့လို့ကျမတို့ခရီးတော့ရပါပြီစင်မကတော့ရတော့ဘူးလို့ကျမတို့အဲ့လိုမျိုးမကတော့ခိုင်းဘူးပေါ့နော်ဖခင်ကညီလို့တင်ပေးသလားတဲ့ဟုတ်တယ်လို့တင်ပေးတာမို့ကျန်းစာထဲမှာရှိတယ်လို့ဘယ်ဘယ်လဲပြင်ပြင်းနပါမယ်ပြင်းနပါမယ်တခင်တခုမစဲမစေကောင်းဘူးအစင်ခါရတခုတယောက်စိတ်တယောက်မစေရဘူးပြောတယ်လို့အဲ့ဒါကြောင့်ကျမတို့ရှုပ်စေလိုက်တယ်လို့အခါအခေအစဲအစေခံလိုက်တယ်လို့ပြောကလည်းအော်ရပါတယ်ဘာမှမဖြစ်ပါဘူးဟာနေလေဟိုနားလဲပါတယ်တဲ့အဲ့ဒါနဲ့ကျမတို့ကဘုနားလဲတယ်ပေါ့နော်အဲ့လိုပြောပြအဲ့နဲ့ကျမတို့ကစိတ်ရောက်တော့ကျမတို့ဒီမမ္ဘာကြောင့်စိတ်ရောက်တော့အလုံးနဲ့သိရတယ်သူပြောဒီလိုနေ့လိုက်စူတောင်းပေးတယ်တဲ့မေတ္တာပို့ပေးတယ်တရားဝိပဿနာဟိုတရားဖိုင်နေဒီမေတ္တာပို့ပေးတာပေါ့လေတတိတိစတိယုတ်ဒီစတိုင်နဲ့နေ့ကိုမေတ္တာပို့တယ်တဲ့นี่จำมาบาสิชานาบาสิบ่ตุลุแลปุ๊ยอ๋อเจซุติมาเด้ตุลุเมียวสุตองไปเด้ตวยแลพยาธิคินกาวจีไปบาสิตุลุแลแน่ๆจำแลเปลี่ยนดิรอพะเลยาบ่เนาะอาเมนก็ฉินน่ะจำรอพยาธิคินยาบาสิบาเล่มาไม่ตุรออาเมนอะยังโกกาวเมตตาพยาธิคินเลยจำอ่อพอมาบ่ฮู้เนาะหลุไดพอมาเลยอะยังจำจะยินแต่ชินยาล่ะยินแต่ชินยาเนี่ยจำก็เลยလုံးဝညီတက်ချင်းရတယ်အခုဆိုအခုနောက်ပိုင်းမှာကျွန်တော်ပူပီတော့ရမရှိကျွန်တော်တာတပီလည်းပူပီစရာမလိုဘူးအဖေမေလည်းပူပီစရာမရှိတော့ဘူးလွတ်လပ်သူပဲဒီနေ့တရရပြေးရမရှိနဲ့ပေါမို့တဲ့ချက်ကလေးနဲ့ကျွန်မရောက်ရင်တက်တက်ပေါင်းနေတယ်ဟာလေလုယဟုတ်မလားဟိုဘာလို့မလဲလောကကြီးမှာဒီနေ့တနေ့တလောပတ်စာရှာပြီးတော့တိတ်သွားရင်လည်းဘာမှပါဘူးသွားအခုကျွန်မပေါမို့တဲ့ချက်ပတ်စာမရှိချင်နေပါစေပေါမို့နောက်ဆုံးပေါမို့တဲ့ချက်ကလေးနဲ့ကျွန်မနေနိုင်သွားတယ်ဆိုတော့အတတဘောနော်အရင်တော့ဆိုလောဘတရားကြီးတယ်လေနော်ဒါလုံးချင်တဲ့ဟိုဖြစ်ချင်တဲ့အလားပါလဲလုံးချင်တဲ့တရားအခုဆိုဘာမှမလုံးချင်တော့ဖျားတကယ်ရကြပါဦးလေအဲ့ဒီအပိုင်းတွေတုန်တင်ပေးလိုက်လားမသိဘူးအာမင်အရင်တော့ဆိုဒီမှာရတော်တာကြီးတယ်နည်းနည်းတော့စက္ကတဲ့ဆိုရတော်တာကြီးမခောက်မခံအဲ့လိုစိတ်မြူတာရှိတယ်နော်အခုအဲ့စိတ်ရမရှိတော့အာမင်ဖျားတကယ်ယူပစ်လိုက်တာဟာလေလုယအဲ့အတတမှာယူပစ်လိုက်တော့ကျမလေးကိုကိုကိုရောမလေးဟဲ့တိတိမအုပ်ရရလာမတော့ကိုကိုကိုလေးမိကျေကျောင်းလေးချင်းကျောင်းလေးချင်းတော့ပြတော့အခုလဲကျမတို့တည်းအတင်းတော့မှာလဲကျမတို့တောင်းဝင်လာတဲ့အချိန်ကျတော့ကျမဘလို့ပါဆိုကျမရမူဝါဒနာပါတဲ့အလုပ်ကချက်ပြုတ်ရေးကျမချက်ပြုတ်ရေးဆိုတော့ကျမငကိုတဲ့ဒီစပ်ပဆိုင်လဲလုပ်လာရချက်ပြုတ်ရေးလုပ်လာတော့အဲ့ဆိုတော့ကျမချက်ပြုတ်ရေးဝါဒနာပါတော့ကျမစက်ကတ်တာပေါ့ဗျာတောက်ကြနေ့တိုင်းသူတို့စားဆရာဘာစားချင်တယ်ဒီနေ့ဟိုချက်ဆိုင်ကလာမင်းကလာအခါဆဲလာရှက်တော့မျိုးပေါ့တခုပြီးလက်လက်ပြီးတော့ကျွေးရဆိုတာသူတို့လာအောင်ဒီလာစားတဲ့လူတွေလည်းလာလာလာစားတော့အိမ်ကလေးလည်းကြားရအောင်ပေါ့လေနော်အဲ့လိုမျိုးလေးတွေပေါ့နော်အဲ့မျိုးလေးတွေလှုပ်ပေးတယ်နောက်ကျမတို့ဖျားကြမှာလဲတလားတစ်ချိန်ကျမပြောလှုပ်ပါလို့ကျွေးပေါ့နော်တမလူတွေရဲပဲလာမှာနောက်ဆုံးပါမှာပလာမှာဆိုလဲဟိုဥစားကျွေးပြီးဆိုတော့တများတွေဟိုဗာလဲအကောင်းတယ်ဆိုတဲ့သဘောပေါ့နော်မျိုးပေါ့ဝိညာဉ်ရလေလာမစအစာစားခရလေအဲ့ကြမ်းပါရန်ပေါင်းချွေးရတယ်ကောင်းကြီးလည်းဖြစ်တယ်အဲ့လိုမျိုးပေါ့အသေးစဲကျမတို့ပေါင်းဝင်လိုက်ဟာလေဖះမြင်တယ်အာမင်ကျမတို့ချက်ချင်းတော့ကျမကိုယ်ရတဲ့ငွေလေပြန်လာတယ်အာမင်ဆွေးရတယ်ပူပူပြီးထဲလာတယ်အဲ့လိုမျိုးကျမတို့ငွေပြောင်းစက္ကတ်စက္ကတ်ဘူဘူပေးရလို့ဟာလေကျမတို့ပစာနဲ့ထဲလာတာပြောချင်တာဝေစရာလမ်းမရှိဘူးဟာပေးလာတယ်အဲ့ဒါဘာကြောင့်အဲ့လိုမျိုးပေးကမ်းခြင်းရဲ့အတ္တတမှာလေအနည်းနည်းများမဟုတ်ဘူးအတိကပါလိုက်တဲ့ဟာနည်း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 လာတယ်လေအဲ့ဒီတော့ဘုရားအခုပြန်လာတယ်နော်ပြန်လာပြန်လာအေးမဲအဲ့ဒါမတည်ခုအဲ့ရအဲ့လိုပဲမတည်ခုဒီပြောင်းလဲလာတယ်ဒီ2014ဆန်းဆက်တွေ့ရနော်ဟုတ်တယ်အဲ့ရဆိုင်ပြောင်းလဲလာတယ်အခု2013အထိမှာအခုအတ္တတမှာဟိုခန်းစားရရနောက်ဆုံးပေါ့ဝမ်းမြောက်ခြင်းပြောခြင်းဘလို့အတ္တတမှာခန်းစားရအခုခန်းစားရမှာမတည်ပြောခြင်းလားโอ้คุณน่ะบาดิပြောတယ်မှာပါပါပါနေเนาะအရင်တော့လောဘရှိရယ် right ဟုတ်တယ်ခုလောဘမရှိတော့ဟုတ်တယ်เนาะဟုတ်ဖျားပေးတဲ့ဒီကောင်းကြီးနေလားပျော်မွေ့ပြီးတော့မထေကိုသက်တာမှာကျွန်တော်ဘာမလို့ကျွန်တော်အေဝံဂေလိတော့ခုဟုတ်တယ်အေဝံဂေလိအေဝံဂေလိပါဝင်တယ်เนาะဟုတ်တယ်အေးမဲဒီယူဖုန်းကြောင်းကြီးသွားပြီးတော့เนาะဟုတ်တယ်ဟုတ်တယ်သွားပြီးတော့ဒီဖုန်းကြောင်းကလည်းပါဝင်တယ်ဖုန်းကြောင်းလည်းသွားပြီးချက်ပြုတ်ပေးတယ်ပြီးရင်ကမှလည်း
အဖုန်းကြီးတွေကသူ့ပြောတယ်တဲ့သူတို့တရားလည်းနားသူနားတယ်ပြီးတော့အဲတတိယနေ့ပြောမယ့်တရားလည်းငါတို့နားမယ်ဆိုတော့ကမှသူကအင်းဝင်ကလေးပြောတဲ့သူဖြစ်တယ်အဲ့မှာဆရာကြိုက်ဆိုခုနမတိခုနပြောရရလीနှစ်ခုရှိတယ်အဲ့တခုကပါလဲဆိုတော့အသက်ကြောင့်မတိပြောသွားတာလीအသက်ကောင်းနေတော့ဒီနေ့ဒီမှာကြည့်နေညောရောက်စီတိုင်းကျွန်တော်ပါလေးရလိုက်လဲဆိုတော့မိတ်ဆွေသေစာပြန်လာတော့နော်แชร์ไปบ่ดิวิดีโอเลยตุ๊บเปียวอ่ะจะติดกองเลยมัทธิอ่ะตะชาไม่ยอมจีตูอ่ะนี่พี่แล้วพยาธิเกอ้าออเวียตู้กูเนาะเสี่ยรู้2014ดิมาแล้วนุ๊กก็ต้องวิ่งหาเลยนอกซ้องจากมาตู้ขอพี่รออ้าลงดูดิขอพี่สุดตองไปในคําเสี่ยตู้สุดตองไปไอ้มาตู้บนมาแล่นในคําพยาธิวิ่งเนาะตู้ตู้ทีพี่รอตู้ไอ้มาบ้งสุดเล่จักว่ะเสี่ยมัดมีเนี่ยไอ้อย่างซะพี่รอไอ้อย่างซะพี่สับเปียงเลยอ่ะเนาะเปียงเลยพี่รอนอก2019มาเสี่ยเปลี่ยนอะไรคําอู้น่ะตู้เปียวรอดุติยะจิงบริษัทเสี่ยไปไปเลยပြည့်ခါမှာသူတက်တာလေဖြတ်သားလာဆိုတော့သူပြောရတယ်ဟာ develop ကောင်းချင်ဆိုကဘာဦးချမ်းမှာဖတ်ကြည့်လိုက်ပါတဲ့ရေမျက်နှာပြုံမှာဝိညာဉ်တော်တွေလှုပ်ရှားတယ်ရေစွာလဲပါလေအသက်တဲ့ဝိညာဉ်စွာလဲအသက်ဟာသိကောင်းတော့ဗျာဒါပဲဒီမှာကြည့်နေကြရောက်စေတိုင်းဒီနေ့သားတော်ကိုရိုက်ပါရမလဲအသက်ကိုရမယ်ဒါကြောင့်မလို့ရေဗတ္တိဇာခံတယ်ဆိုအလကားမဟုတ်ဘူးရေရပါလေအသက်ဝိညာဉ်ကလည်းအသက်တချမ်းမလို့ဒါနဲ့နေချင်းဒါလို့တချမ်းမယုံကြည်သူကတချမ်းဘာသာဝင်ကနေပြောင်းလဲတာဒါပေဘုရားကြီးကဒီနေ့ဒီမှာကြည်နေညောရောက်စီတဲ့ယုံကြည်သူတွေကျောင်းတစ်ခါလေကြာရင်ရေပါရိစံခန္ဓာကိုအိုးဘာဖြစ်တယ်ညာဖြစ်တယ်လို့ confuse ဖြစ်နေတယ်လို့ no ရေဆိုတာအသက်เนาะတယောက်သကပုံရှိရဲ့เนาะအစားမစားဘဲနဲ့ဘယ်လောက်နေလို့ရတယ်ခုနှစ်ရက်နေလို့ရတယ်ရေသက်ကခုနှစ်မရရပ်နေလို့ရတယ်ရေသက်တမနဲ့တဲ့เนาะဆိုရေကပါလေအသက်ရေအသက်တမနဲ့တဲ့เนาะအစားက9ရက်မစားဘဲနေလို့ရတယ်ဒါကြောင့်လို့လူတွေအရက်40အစား6လို့ဆိုတော့ရတယ်ရတယ်ဘာမှဖြစ်ဘူးဒါပေမဲ့အစားအရက်40မစားရင်ဟောရမယ်မယ်ရေမရဘူးမရဘူးရေကအသက်ဖြစ်တယ်เนาะဒါကြောင့်မလို့ဒီဟာလေးနဲ့အရန်ကြိုက်တယ်နောက်တစ်ခုမတီးပြောတဲ့ဟာလေးအာခုနကပြောသွားတယ်เนาะဟောဒီရေကအသက်အကြောင်းပြောသွားတာလေးလေအရန်ကောင်းကြီးဖြစ်တယ်နောက်တစ်ခုကမတိပြသွားပါလေခုနအိုးဘာခေါ်လဲအဲဝင်ကြီးလောက်တာလေနော်သူအင်းဝင်ကြီးကိုသူရောက်အောင်သူလုပ်နေတယ်နော်အဲ့တော့ပြောချင်တာကဒီမှာကြည့်နေရောရောက်စီတယ်ကျွန်တော်တက်တာလေဒီပြောင်းလဲပြောင်းလဲလားမပြောင်းလဲလားကျွန်တော်ဒီချိုးလဲပြောင်းလဲလို့ဖြစ်တယ်ဒါပေမဲ့ကိုယ်တက်တာမှာအင်းဝင်ကြီးပြောပြီလားမတော်မတိဆိုရင်သူကတခြားဘုရားဘာသာဝင်ရလာတဲ့အတွက်သူပြောင်းလဲတဲ့ခါမှာသူလာခဲ့တဲ့နေရာသူ့ကိုဖုန်းကြောင်းတွေပြန်ခေါ်တယ်သူပြန်ပါဝင်တယ်ပြန်ပြီးရင်းနှီးပြန်သွားပြီးတယ်ချက်ပြုတ်တွေးတယ်ပြီးတဲ့ခါမှာဖုန်းဖုန်းတွေတရားကိုလည်းသူနားတယ်ဖုန်းတွေကလည်းသူတတိနေပြောင်းလဲသွားနေရဲ့ဘုရားကြောင်ပြောဆိုတဲ့တရားကိုလည်းပြန်နာတယ်ဆိုတော့ဘယ်တော့ဒီပြောအခုနကသူပြောတဲ့စကားကြိုက်တာဖုန်းတွေကငါတို့စက်နာတော့လို့ပြောတယ်နေပြောတာတရားကိုနားထောင်ရင်ငါတို့တော့မတင်ရတော့ဟုတ်လားတင်ရတော့ချက်မဖြစ်တယ်ဆိုတော့ပြောနေတာကဟိုအင်းဝင်ကြီးလို့တာလေးကိုဆရာပြောနေတာနော်တရားမှာချက်သုံးရရောက်စီတိုင်းဒီနေ့တော့ဒီတသက်ခံရလို့အချားမဟုတ်ပါဘူးမထေကိုဖျားခြင်းအောင်းအောင်ပဲရွေးကောက်တယ်သူ့ရဲ့တက်တာမှာတကယ်ကိုဖျက်သန်းလာအများပဲဒီနေ့တော့ဖျားရဲ့အသက်ကိုရတဲ့ခါမှာလောဘလည်းမရှိဒေါသလည်းမရှိတော့ဒေါသလည်းရမ်းကြည့်ရတော့လောဘလည်းကြီးတယ်တူရှင်ကတော့ဒါပေမဲ့ဖျားကိုရလာတဲ့ခါမှာနေလောဘလည်းမရှိတော့ဘူးဒေါသလည်းမရှိတော့ဘူးတိတိပါကျေးဇူးတော်ချီးမွမ်းပြီးတော့ရတဲ့နေရာမှာအစီခံတယ်သူကချက်ပြုတ်အယံတော်တယ်ဒီမှာကြည့်နော်သူချက်ပြုတ်တာဘယ်လောက်စားကောင်းလားမကောင်းလားတော့ကျွန်မသိသူကိုကြည့်လိုက်တာနဲ့စားကောင်းမဲ့သဘောရှိတယ်နော်ချက်တဲ့သူတွေကိုကြည့်လိုက်အာဒီလိုပုံစံနဲ့ဆိုတော့ရှင်စားပါနော်သူတို့ကလည်းကောင်းကောင်းစားတယ်သူများကလည်းကောင်းကောင်းချက်ချွေးတဲ့သူတွေဖြစ်တယ်ဆိုစီးတာလည်းသူတက်ပါလေအစိတ်ခံတယ်နော်ဆိုအခုလည်းသူ့ရဲ့တက်တာမှာပြောင်းလဲခြင်းနေအများကြီးဝိညာဉ်အပြည့်အချိုးဖြစ်တယ်နော်အများကြီးအခုပါကြီးကနှုတ်ကတော့ဖတ်တဲ့ခါမှာဘုရားကသူ့ကိုစကားပြောတယ်ဟလာဆိုဒီပြောင်းလဲခြင်းနောက်မှာဆက်ပါဦးတွေ့ရတယ်ဆိုခုနသူပြောသွားတဲ့ဟာလေးနော်ဆိုတော့တခင်နှုတ်စေခါပဲလေခါလို့မရဘူးတဲ့ဆိုတော့သူကဘာလဲဆိုတော့ဆရာပါမြင်လဲဆိုတော့ခုနကတည်းကသူပြောနေတာသူကခရစ်တော်နဲ့တည်တယ်ဒါပဲခရစ်တော်နဲ့တည်တဲ့သူခရစ်တော်ဘာပြောလဲငါနိုင်တည်နေကြတော့ငါဒီလဲတင်လို့နိုင်တည်နေမယ်တဲ့ဒါကြောင့်ပဲဖျားတည်တဲ့လူကဘာရှိတယ်ဘုန်းရှိတယ်ဗျဟာလေလုယဘုန်းရှိတယ်ပိသိက်ရှိတယ်အသက်ရှိတယ်တဲ့ဒီအသက်ရှိတဲ့ဘုန်းပိသိက်ရှိတာကိုဆရာမြင်လို့မတည်အခုထိုင်နေနဲ့ခုနကဒီမှာဆရာဘုရားရှိခိုးတယ်ပါတယ်ပြီးတဲ့ဒီပြောင်းလဲခြင်းနဲ့ပတ်သက်သက်သက်ခံလာသူလည်းခံနေတယ်တဲ့ဆရာထုံးနဲ့တွေ့ပြီးတော့အသက်တာမှာနော်ဟုတ်တယ်ဆရာနဲ့အော်ဆရာကောင်းတယ်သူကနာပြောနေရလေစောက်တွေ့တဲ့ခါမှာသူ့ထဲမှာလှုပ်ရှားတာနော်အဲ့ဒါနည်းနည်းပြောပြောဆက်ဆုံးတတ်တယ်ဟုတ်တယ်အဲ့ဒါအဲ့ဒါတွေ့တဲ့အချိန်မှာပေါ့ခုနပြောသလိုပေါ့နောက်ဆုံးစူတောင်းတုတ်ကပါတော့ပြီးတဲ့အချိန်မှာစ
ဆရာမိုက်တိုင်းပြီးတော့မျက်စိမိတ်ပြီးတော့ခေါ်နေလာပါလာပါပေါ့ဒီလိုနောက်ဆုံးဒီမလာဘူးစေနဲ့နောက်ဆုံးပတ်တော်မှန်းကလည်းမတွေ့တော့ဘူးဟာငါပြောတယ်ရပဲဒီစကားပေါ့နော်ဆိုတော့ကျမောက်လေထိုင်နေထိုင်နေထားလိုက်ထိုင်နေထားလိုက်နဲ့ခရနဲ့တွားမလို့မလို့ရှေ့မှာနောက်မှလူကျော်တွန်းလိုက်တယ်လို့ခံစားเออมาตุ้มเลยอ่ะเออตุ้มมาจาได้ဝင်ပြီးมาဟိုရှင်းมายောက်သွားတယ်ရှင်းมายောက်သွားပြီไอ้ရှင်းล่ะဘုနောက်ล่ะတော့ตุ้มตุ้มလိုက်တာဒါပေမဲ့ဘုကမရှိမရှိဘူးအဲ့ရှင်းရောက်ဘုညာတော့ပို့ပြီးညာတော့ပို့ပြလိုက်တာမရှိဘူးအဲ့ကြောင့်ရှင်းရောက်လာไอ้ရှောင်းရင်ရှင်းရောက်လာတာအာနဲ့ရှင်းရောက်တော့ကျမလည်းငူတော့တော့เนาะဝိညာဉ်ကမအရာဝမ်းနေပြီးတော့ငူဝေငူတာငူတော့ပေါင်းဝမ်းနေလို့မဝမ်းနေမှမတည်ဘူးညာတော့တို့ထည့်ညာတို့ထည့်ဆိုအဲ့မှလေဆရာလည်းဆူတောင်းပေးရဆိုအဲ့မှလဲရွာလိမ့်တာလိမ့်တာလိမ့်ဟုတ်တယ်လိမ့်တယ်ကျမကျမမလိမ့်အေးလိမ့်တယ်လိမ့်တယ်လိမ့်မှာအဲ့ဒါသုံးလို့မျိုးပေါ့ဖြစ်ချင်တာလေဟုတ်တယ်မအဲ့ထွက်သွားအာဝါကျမထွက်သွားအဲ့ဒါနဲ့အဲ့ဒါနေကနေပြန်လာတော့ဆိတ်လွတ်လွတ်တော့ပါဒါပေမဲ့ကျမခရီးရနဲ့မမဟုတ်သေးတာအေးဘောအေးဘောခရီးရမဟုတ်တော့နားမလည်ဘူးလေအချက်ပုဒ်တာပါတာပဲရှိသေးတယ်ကျမဟိုဘာနေကနေတော့မိစီမီတူနေတော့နော်အဲ့ဒီပဲချိန်မှမလုပ်တော့ဆိုတော့ကျမဖះချောင်းခဏခဏလိုက်သွားတော့ဆရာမမန်တို့နဲ့သူတွားလာသူအင်းဝီကလီတွားရင်လည်းလိုက်သွားလိုက်သူတို့ဘယ်မှာဆူတောင်းနေနေရမလဲတောက်ကြနေတိုင်းနဲ့ပတ်တိုင်းနဲ့သူတို့ဆူတောင်းတိုင်းတွားတွားတယ်အဲ့နဲ့ပါဝင်နေနေကျမခရီးရတယ်အဲ့မှာလက်ချင်ခံလိုက်တာပေါ့ဩအဲ့ဒါမှာပြောင်းနောက်ဆုံးဆရာလည်းပြန်တွေ့တာသူတို့ဆန်တင်းနော်ဆက်ခုနေမှာဆိုပါရစ်ပြခံပြီးတဲ့ခါမှာတက်တာမှာနော်တက်တာမှာဘယ်တော့ချင်းအများချင်းရဟာလေလုယာဒါကြောင့်ဒီမှာကျေးဇူးများရောက်စီတိုင်းဒီနေ့တော့ကျွန်တော်ဒီနေ့အဆုံးသတ်တော့မယ်။ပေါ့ဆိုအချိန်လေးနဲ့နည်းနည်းလေးရောက်သွားတယ်။ဒီမှာလည်းရောက်သွားတယ်။ဟုတ်ကဲ့ကျေးဇူးတင်တယ်။မထေရကျေးဇူးတင်တယ်။ကောင်းကြီးပေးပါစေ။လို့လာရောက်ကြည့်ရရှုရရောက်စီတိုင်းပေါ့။အာမင်။ဒီထက်မကတာရွေးနော်။ဖျားနဲ့တိုးဝင်နိုင်တဲ့တာသမီတွေဖြစ်ပါစေ။အာမင်။ဖျားတကယ်ဟာအသက်ရှင်တဲ့ဖျားဖြစ်တယ်။အာမင်။တကယ်ကျမတို့ပုံမှန်တကယ်ကောင်းမြတ်တယ်။အာမင်။သူကျမတို့ကသူတတိမရတဲ့အချိန်မှာသူကသမီးအချစ်တတိပေးတာပေါ့နော်အဲ့ဖီးယားခင်ကတကယ်ကိုကောင်းမြတ်တယ်ပေါ့နောက်ဆုံးကာလာလည်းရောက်ပြီဆိုတဲ့အချိန်မှာကျမတို့ဘာလုပ်တင်လဲဆိုရင်ဖီးယားနဲ့တူဝင်ပဲလို့တော့တယ်အာမင်ကျန်တဲ့ဟာကိုနောက်မှထားလိုက်တော့အာမင်မထေးနောက်ဆုံးတစ်ခုမင်းမယ်မထေးဒီထဲမှာဆရာရဲ့ဒီကောင်းထဲမှာကြည့်တဲ့သူကအမျိုးမျိုးရှိတယ်ယုံကြည်သူခရစ်ယာန်လည်းရှိတယ်တခြားဟိုလည်းရှိတယ်အဲ့တော့မထေးဒီကုနောက်ဆုံးတော့အချိန်နောက်ဆုံးအချိန်ရောက်တဲ့ခါမှာကယ်တင်ခြင်းဆိုတာလိုအပ်လားလိုအပ်တာပေါ့နော်အဲ့တော့ကယ်တင်ခြင်းလို့ဆိုတာကယ်တင်ရှင်ကိုကတိရှိရှာရှာလို့ရတော့အဲ့တော့ကတိရှိကဘာလို့လဲဆိုတာလေအဲ့တူကျုပ်လေးအလေးနဲ့ပြောပြပါကတိရှိလေးကခရစ်တော်ဖြစ်တာပေါ့နော်ခရစ်ယာန်ယေရှုကျမတို့ခရစ်ယာန်တဲ့ဝါဝင်တာမဟုတ်ဘူးအာမင်ကျမခရစ်ယာန်တဲ့မှာကျမစိတ်ဝင်စားဘူးကျမစိတ်ဝင်စားတာခရစ်တော်အာမင်ခရစ်တော်ကိုယ်တော်ရမယ်ဆိုရင်အကုန်ပြည့်စုံတယ်အာမင်ကျမခုနပြောတော့ပေါ့ကျမတို့စားဖို့ထားဖို့နေဖို့ဒီလိုအသေးစိတ်ကလည်းစတာဝင်ယူတယ်ပြရားဖြစ်တယ်ဟာလေလုယာကျမတို့ကိုချမ်းသာဖို့ဟိုချမ်းသာဖို့ပေးပြီးသားဒီချနာဘုရားကျမတို့လက်ထက်မှာရှိတဲ့စိတ်အတိကကျမတို့သူ့နဲ့တွေ့နိုင်ဖို့ဒီခရစ်တော်ကိုလေတည်ပါပြီသူရွေ့ရွေ့လေးပဲယုံကြည်တာကျမဆန်းဆန်းလေးမယုံကြည်ဘူးကျမပြောဖခင်သခင်ယေရှုကိုတော့ကျမယုံကြည်တယ်ခရစ်တော်ဆိုတာဘာလို့သူကလူတိုင်းကိုချစ်တယ်လို့ပြောတာလေဘုပ္ပစင်လည်းချစ်တယ်ပုဒ္ဒဘာသာလည်းချစ်တယ်ဘာဘာဘာဆိုသူအလူသားတိုင်းလူသားတိုင်းသူကနှလုံးသားကိုချစ်တာအာမင်နှလုံးသားလှလို့ရှိရင်ဖခင်ကလူနဲ့သူကသူရဲ့မြတ်တာတည်တော့အကြောင်းဘုရားသခင်ကကျမတို့ပြန်ဟိုစာတန်တဲ့ထဲရောက်လာမှဆိုလို့ကျမတို့ဆွဲလိုက်တယ်ဆိုကဲပြီလားကဲပြီလားဆိုတာတော်ရငင်းရဲ့ထဲမရောက်ပါဘူးကျမတက်တာမှတည်သွားရင်တော့မှပြုံးကနိုင်နဲ့ကျမဝိညာဉ်ထဲမှာကျမထားပါတော့ကျမတို့ညနှလုံးသွင်းရယ်တခါလေအဲ့ရမထားနိုင်တဲ့အချိန်မှရှိတာပေါ့အဲ့လိုဆိုမထားနိုင်တဲ့ခိုင်တည်သွားလို့ရှိရင်စိတ်ချပြီးသားအာမင်ကျမစိတ်ချပြီးသားအာမင်ကျမဘုရားသခင်ကိုလေကျမကနေ့ခေါ်သွားမယ်ဆိုရင်လည်းကျမဖျားတခင်တမီးခေါ်တာမဆိုင်လည်းညအဲ့ရဝင်ဆူတောင်းထားလိုက်တယ်တမီးကိုခေါ်ရပါလို့ဘာဝနေရောမတော်ပါစေနဲ့လို့ဒီမှာအဲ့ဆိုဆူတောင်းပြီးတော့အိတ်တယ်ညတိုင်းမင်းမနဲ့ထားလာစေဆရာပြောလို့ပေါ့အဲ့ရထားလို့ဆိုရိုးရိုးပဲဆူတောင်းဩဖျားတခင်ကျေးဇူးတင်တယ်ဒီနေ့ပြန်လို့ကြကုန်ပြီလို့ကျေးဇူးတင်တယ်ဆိုတော့ကျေးဇူးတင်ခြင်းကိုပြန်တင်ပြီးတော့ဒီရက်တန်တော်အတွက်ဖျားတခင်အတုံးပြပါစေအာမင်အဲ့လိုဆူတောင်းတယ်အာမင်အဲ့ဒါပါလို့ဆိုရင်ဆရာတင်ပေးလိုက်ရဆိုတာလေဖျားတခင်တင်ပေးတာဟုတ်တယ်ဆရာပြောဖျားတခင်ကလည်းဆရာကိုတုံးပြပြကျွန်မတို့တင်ပေးလိုက်တာဆိုတော့အဲ့လိုဒါကိုအတုံးပြတာပေါ့နော်ဆိုတော့အဲ့ဒီအဲ့တရားပဲတခါလေဆရာတင်ပေးတော့မဟုတ်ဘူးပေါ့နော်တကယ်တော့ဖျားကဝိညာဉ်တော်ဒီဝိညာဉ်တော်ကအတုံးပြတော့ကျွန်မတို့နားမလဲစေနားလားနားလဲစေအောင်ဝိညာဉ်တော်ကတုံတင်လာကြတယ်ပေါ့သူတင်ရိုးရိုးပဲအာမင်ရိုးရိုးပဲကျေးဇူးတင်လိုက်ဆိုရင်ကျွန်မတို့ဘုရားပြည့်စုံပြီအဲ့ဆိုမှမှန်ပြီဟုတ်ပြီဆရာတခုနောက်ဆုံးမိမယ်အဲ့တော့အပင်ငရဲကိုမသွားခြင်းဆိုရင်
ဘယ်ဘုရားသခင်ယောမှာဘယ်ဘုရားသခင်ယေရှုဘုရားပေါ့ယေရှုဘုရားသခင်ယောမှာကျွန်တော်တို့လွတ်ချရတယ်အာမင်အာမင်ခင်ယေရှုကိုကြော်လို့မရဘူးအာမင်ဘာဖြစ်လို့ဆိုရင်သခင်ယေရှုကကျွန်မတကယ်တပုဒ်ရပါတာတည်းကြတယ်ကြားစားလည်းမဖတ်တတ်ဘူးမလားကျမ်းစာလည်းမဖတ်နိုင်ဘူးဖျက်စာလည်းမဖတ်တတ်ဘူးတခင်ယေရှုလည်းလက်ရလာရောကျမ်းစာလည်းဖတ်တတ်ပြီလားဆိုရင်ဒါကြောင့်ကျမတို့တိခရစ်တော်ရပါပြီပေါ့အင်းဟာမသူရဲ့အကြောင်းလည်းသိသွားတယ်သူဘယ်လိုဖြစ်လာလဲဆိုတော့နားလည်သွားတယ်တကယ်တော့ယေရှုကိုမယုံကြည်ဘဲနဲ့ကျမ်းစာလည်းလာမဖတ်ဘဲနဲ့ဘာမှမျက်မျက်ကန်းတလို့ဖြစ်သွားပြီတခါဝါကြီးရဲပဲတကယ်မျက်ကန်းပဲကျမအိမ်ကကျမကျမရဲ့မိသားစုကျမရှိသေးတယ်ကျမအမကျမရှိရှင်းပြတော့ပြောတာမလေးငါတော့လူမငါလို့ရမှာငါလို့လူသားမရတာတရားထိုင်လဲငါတရားနေရမထိုင်နိုင်တော့ဘူးအခုခြေတော်လည်းမတွားနိုင်တော့ဘူးညခြေတော်လည်းနာလဲဆိုမထိုင်နိုင်တော့တရားမထိုင်နိုင်ဆိုမရနိုင်တော့ဘူးဘာလို့သူပြောပြသခင်ယေရှုကလွယ်လွယ်လေးလို့ရိုးရိုးလေးပဲသူယုံကြည်လို့သူလည်းချက်တယ်လို့ကျဲအမကိုလည်းချက်တယ်လို့ကျမသူဒီခပ်ပြန်လာလေပမာဟိုကျောင်းမလေးပြီးခဲ့တဲ့ဒီသူတော်စင်တော်ဒီ3မှာတော့ပြန်လာလေပြန်လာလေတဲ့ခဏတတလာတော့ပြန်လာလေအဲ့မလေးအင်္ဂလိပ်ပြောတယ်ကျမလည်းအင်္ဂလိပ်ပြောတယ်သူကလည်းတဲ့ကျမတို့အမပြောပါသူရအစာစားပြီးတော့မနဲ့စားကျမတို့ဝယ်ကျွေးလေဝယ်ကျွေးတော့ကျမတရားပြန်ဟောပြောဆိုတာကျမပြန်ပြောပါတယ်ခေယေရှုကောင်းကြောင်းပါညာပြောပြတာနင်းဖျားလဲကောင်းပါလေငါတို့ဖျားလဲကောင်းပါလေတဲ့နင်းဖျားငါဖျားနဲ့ခွဲတယ်ဟုတ်ဘူးလို့ဖျားတခင်ကနင်းဖျားကမျိုးခွဲဘူးလို့အားလုံးကိုချက်တာလို့ပြောပြတယ်အာမင်အာမင်နော်ကျွန်တော်တို့ယေရှုကိုယားရင်အားလုံးယားပြီးလို့အာမင်အာမင်ယေရှုကိုမယားဘူးစေရင်လေဟိုတကယ်ကိုသူများတွေပြောပါဆရာတို့တိုက်တွန်းလို့လို့ပြောထင်နေမှာမဟုတ်ဘူးငါကျွန်မရဲ့ရလာတဲ့အသက်တာမှာအာမင်အာမင်ခင်ယေရှုရတယ်ခရစ်တော်ရသွားပြီလေ yes ခရစ်တော်သက်တာကိုခရစ်တော်နဲ့ခရစ်ယာန်နဲ့မတူဘူးခရစ်ယာန်ကမှနေလဲပါမထူဘူးကျွန်တော်တို့ပေါ်တော့ပါလာနေတယ်လို့ပဲပါတာကြားရမှာပဲရှိနေတယ်လေနော်အဲ့လိုပဲဆိုတော့ခရစ်တော်ရသွားမှကျွန်တော်ကအားလုံးကိုအောင်နိုင်သွားတာအာမင်အာမင် yes အာတကယ်ကျွန်တော်လေတကယ်ဒီဖျားတကယ်ကိုရကျွန်တော်ဆရာပြောလို့ဆိုခဏခဏပြောတယ်ကိုအရင်ကောင်းပြနေတော့ဆရာလို့ဒီနေ့ဆိုတော့ဟုတ်တယ်ဟုတ်တယ်ကိုရောကောင်းပြနေကိုရောကောင်းပြတဲ့အချိန်မှာအတင်းတုတ်ချင်းတော့မရှိတော့ဘူးအရင်တော့ဆိုအတင်းတုတ်တတ်နေလေနော်ကိုသူပြောတယ်ပြောတယ်ဆော့ရှော့ပြောအခုစိတ်အဲ့ဒီအတင်းတုတ်ချင်းလည်းမရှိတော့တပြောင်းလည်းမပြောတဲ့မပြောတော့ဘူးအဲ့ဒါလူစားပြဆိုပြောမိတယ်နော်အခုကတော့ပြန်ကောင်းပြကြောင်းကောင်းပြချင်းမဝင်ကြတယ်ကျမအိမ်လာပြောဆိုကျမအစားတော့ချက်ချင်းပြီးတော့ဟိုအင်းဝင်လေးပဲပြောတယ်ကျမရတယ်လာတယ်အရောက်နိုင်လာတယ်ဘုရားကောင်းမြတ်ခြင်းကိုနည်းနည်းပြောလိုက်ရတယ်အဲ့လိုပို့တော့ပါတာတွေကြားမှာမတ်ဆွေလေမတ်ဆွေဆိုတာလေဆရာဆရာစီလာနေတယ်လူပြည့်ရနေတယ်အဲ့ဒါဆိုသူပြောပြတာသူကကျမစီခဏခဏရောက်လာပြီးတော့ကျမသူ့ကိုအေးဘလို့ဘလို့စတူတူလက်နာတော့ကျမသူ့ထိုင်စုတောင်းပေးတယ်စုတောင်းခွင့်ရတယ်ဘုရားသခင်တကူတော်နဲ့သူ့ရဲ့စုတောင်းခွင့်ပေးတယ်အာမင်သူ့အိမ်လာလေလို့ရှိရင်ကျမသူ့ကိုအဝင်ကလေးတွေပြောရတယ်အာမင်အမျိုးလေးတွေပေါ့နော်ဟာလေလုယာအာမင်ပြောဖြစ်ပါတယ်ဆိုတာအာမင်ယေရှုတင်တယ်နော်ဒီနေ့ဘယ်နေ့လဲရှိသွားပြီစကိုနီလောက်ရှိသွားရယ်ဆယ်နီလောက်ဝင်ပြီပေါ့ဆယ်ဝါရောဆယ်နှစ်တည်းရောက်ဆယ်နှစ်တော့ဖုန်းတင်းဆိုနောက်နှစ်ဆိုရင်ဒါဆယ်နှစ်တည်းပြီဆိုဒီဆယ်နှစ်တာအတွင်းမှာနော်ဘုရားခင်ရွေးကောက်ခြင်းခံရတယ်မထေးတည်တယ်ဘုရားနိုင်နော်အခုဘုရားကိုဒါအသက်ကိုရပါတယ်တို့ရပြောတဲ့စကားသက်သေခံတာအစားနော်ဒီမှာကြည့်ရင်ဘာရောက်စီလိုက်ရောက်စီအမြင်ပြောတယ်တားတော်ကိုရတယ်အသက်ကိုရအသက်ကိုရရင်ဒီလိုမှသက်သေရှိတယ်မကိဒီနေ့ယေရှုခရစ်တော်ဘုရားရဲ့အင်္ဂေဇင်းစကားကိုသူတွေ့တဲ့လူကဘုရားရဲ့မြတ်တာနဲ့ပြောတဲ့သူကိုယ်လည်းလွတ်ချင်းရတယ်ထိုလွတ်ချင်းကိုရောက်စီတိုင်းကိုဒီနေ့သူကိုယ်တိုင်သက်သေခံဝင်ခဲ့ပြည်တယ်ဒီနေ့ဘုရားသခင်ကပြောလဲသင်တို့သည်ငါကိုရွှေကောက်တော့ငါသင်တို့ကိုရွှေကောက်တာတဲ့နော်ဘာဖြစ်လို့လဲသွား၍အတီးသီးဖို့ဖြစ်တယ်ဟုတ်ပြီနော်အခုမှတည်းကိုဘုရားကဘာလို့ပြောလဲသင်တို့ကငါဤသက်သေဖြစ်တယ်နော်မြေချင်းစိုးတယ်ငါဤသက်သေတယ်နော်သင်တို့သည်ဤလောကဤစာဤလောကဤလင်းဖြစ်တယ်ဒီမှာတရားဒီနေ့သားတော်ကိုရပါလိုက်ခါမှာအခုဘာလို့တာဒီသက်သေခံရ၎င်းလို့တော့နာမည်ကြီးဖို့မဟုတ်ဘုရားအလင်းကိုလင်းတာဟုတ်တယ်မဟုတ်ပါဘူးနော်အလင်းလင်းဖို့ဖြစ်တယ်ချစ်ချင်အောင်ပြောတာဘုဒ္ဓရှားလာဖြစ်တယ်အလင်းလင်းလာဖြစ်တယ်ဘုရားရဲ့သက်သေသင်တို့ဒီငါ့ရဲ့သက်သေဆိုတော့အဲ့နှုတ်ဘတ်တော်အသက်တာမှာသက်သေရတဲ့အရာလေးကိုဖော်ထုတ်ခြင်းဖြစ်တယ်ဒီကြည့်ရရောက်စတဲ့ကိုဘုရားသခင်ရောက်စေအောင်ကောင်းချီးပေးပါစေအာမင်အာမင်ပြန်တွေ့မယ်နော် God bless you all bye bye